ဒီလိုမျိုး power on off လုပ်တဲ့ခါမှာအတန်လေးကြားနေတယ်ဆိုလို့ရှိရင်တော့ဒီမှာကြည့်ဒီမှာပြန်အရင်ဆုံး setting နဲ့ဝင် setting နဲ့ကဒီ accessibility တဲ့ဝင်နောက်ပြီးတော့ဒီအောက်လေးနဲ့ဆွဲချ audio visual တဲ့ဝင်ပြီးရင်တော့ power on off sound ဆိုတာလေးကိုဖွင့်လိုက်တာနဲ့ရပါပြီ iPhone မှာလူသိငယ် disadvantage 3 ချက်ပြပြပေးမယ်ပထမဆုံးတစ်ချက်ကဒီလိုမျိုး lock screen တွေကိုကိုယ်ပိုင် customize လုပ်လို့ရပါတယ်ဒီမှာကြည့်ဒါလေးကိုဖိလိုက်ပြီးတော့ customize ထဲဝင်ပြီးရင်တော့ဒီ widgets လေးတွေမှာကိုကြက်ညစ်တဲ့ရာလေးကိုထည့်လို့ရတယ်ပြီးရင်ဒီနာရီလေးကိုလည်းကိုလိုဒီလို design လေးပြောင်းလို့ရတယ်ဒီ color theme လေးတွေလည်းအများကြီးချိန်လို့ရပါတယ်နောက်တစ်ခုကတော့ screenshot ကိုတစ်ခါရင်းနဲ့ဒီလောက်ကြီးရိုက်လို့ရရင်ပြပြကြည့် screenshot လေးကိုရိုက်လိုက်တယ်ပြီးသွားရင်တော့ screenshot လေးကိုနှိပ်လိုက်ဒီမှာ full page ဆိုတာလေးရှိတယ်ဒါလေးကိုနှိပ်လိုက်မယ်ဆိုလို့ရှိရင်တော့တစ်ခုရဲ့နဲ့အများကြီးရိုက်လို့ရပါပြီနောက်တစ်ခုကတော့ဒီလိုမျိုး recent app တွေကိုဒီလိုမျိုးဆွဲပြီးတစ်ခုချင်းသွားကြမလို့ပဲနဲ့ဒီအောက်က slide bar လေးတွေ့တာအဲ့ slide bar လေးကနေပြီးတော့ဒီလိုမျိုးရွှေ့လို့ရပါတယ်ဟာမီးရလည်းပြုတ်သွားပြန်ပြီဟာလိုင်းကြီးကလည်းမရတော့ပြန်စိတ်ညစ်လိုက်တာအော်မီးပြတ်နေပြီတော့မီးရတဲ့တိုင်းနဲ့အိတ်လိုက်ပါ